Astro Garden Channel ကိုကြည့်ရှုကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ Astro Garden Channel ကနေကျွန်တော်မိတ်ဆွေတွေကိုနက္ခတ်ပညာနဲ့ပတ်သက်တဲ့ဘုဒ္ဓတာဖြစ်ပွဲအစီအစဉ်လေးတွေကိုလည်းအလင်းသင့်တယ်လို့ကျွန်တော်ကိုယ်တိုင်မျှဝေပေးသွားမှာဖြစ်ပါတယ်ဒီနေ့မျှဝေပေးခြင်းနဲ့အကြောင်းအရာလေးကတော့ကောစာစနေဂျိုနဲ့ပတ်သက်တဲ့အကြောင်းကဏ္ဍလေးဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ခေါင်းစဉ်ကိုကောစာစနေမေယာဒီမှာတတိပြုသင်သူများလို့ပေးထားပါတယ်ကောစာစနေဂျိုဟာကျွန်တော်တို့12ရာသီစက်ဝန်းကိုလှက်ပတ်တဲ့အချိန်ကာလမှာတရားဒီမှာ2နှစ်ခွဲအချိန်ကာလနဲ့နှစ်ပေါင်း30အချိန်ကြာမြင့်တတ်ပါတယ်တရားဒီမှာ2နှစ်ခွဲနေတဲ့အချိန်ကာလမှာသူဒုက္ခပေးရမယ်အကြောင်းကိစ္စရပ်တွေကိုထိထိရောက်ရောက်ပြပြဒုက္ခပေးတတ်တဲ့ဂျိုတစ်လုံးဖြစ်ပါတယ်ဒီတော့ကျွန်တော်တို့နက္ခတ်ပညာပိုင်းဆိုင်ရာမှာကောစာစနေဂျိုရွေရှားသွားလာမှုနဲ့ချိန်ဆပြီးတော့လူတွေရဲ့ကံကြမ္မာကိုစစ်စစ်သုံးသပ်ရပါတယ်အခုလက်ရှိမှာတော့ကောစာစနေဂျိုဟာပြီးခဲ့တဲ့2025မတ်လ29ရက်ကနေစတင်ပြီးတော့မိန်ယာဒီမှာပြောင်းရွှေ့ရပ်တည်နေပြီဖြစ်ပါတယ်အဲ့တော့ဒီလိုပြောင်းရွှေ့ရပ်တည်ခံဒီမှာပဲကျွန်တော်တို့မြန်မာနိုင်ငံအတွက်တမိုင်းမှာမေ့မရနိုင်တဲ့ဇကိုင်းငလင်ဖြစ်စဉ်တစ်ခုကြီးကြီးမားမားပြင်းပြင်းထန်ထန်ပေါ်ပေါက်လာပါတယ်အဲ့တော့ဒါကစနေဂျိုရဲ့သူ့ရဲ့အဝင်ကာလလေးမှာကျွန်တော်တို့တွေ့ကြုံရတဲ့တဘာဝဘေးရန်တစ်ခုဖြစ်ပါတယ်ဒီလိုပဲလူသားတွေပေါ်မှာလဲကောစာစနေဂျိုရဲ့လွှမ်းမိုးတက်ရောက်မှုတွေအများကြီးရှိနေတတ်ပါတယ်ဒါတွေကိုတချို့ကလည်းဒုက္ခရောက်တဲ့အချိန်တော့သတိပြုမိပါတယ်ဒုက္ခမရောက်သေးတဲ့အချိန်ကတော့လည်းအမှုမဲ့အမှတ်မဲ့နဲ့ဘဝကိုအစဉ်ပြေသလိုဖြတ်သန်းနေကြပါတယ်အဲ့တော့ဒုက္ခရောက်တဲ့အချိန်ကာလဒုက္ခရောက်လာတဲ့သူတွေကိုကြည့်မယ်ဆိုရင်ဒီကောစာစနေဂျိုကတနည်းနည်းနဲ့ဒုက္ခပေးလိုက်တာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်နက္ခတ်ပညာရှင်အဖြစ်နှစ်ပေါင်း25နှစ်ကျော်လေ့လာခဲ့တဲ့သုတေသနလုပ်ငန်းစဉ်တွေထဲကနေတွေ့ရတဲ့အကြောင်းကဏ္ဍတစ်ခုဖြစ်ပါတယ်ကျွန်တော်တို့နက္ခတ်ပညာရှင်တွေကတော့စနေဂျိုရဲ့အရက်တီအရွှေ့ပြောင်းတွေကိုအထူးသတိပြုပြီးတော့မှလူတွေရဲ့ကံကြမ္မာတိုင်းပြည်နိုင်ငံတွေရဲ့ကံကြမ္မာတဘာဝဘေးအန္တရာယ်ကံကြမ္မာတွေကိုဟောပြောသုံးသပ်ဟောကိန်းတွေထုတ်ကြပါတယ်ကျွန်တော်တို့ကောစာစနေဂျိုဟာမိန်ယာဒီမှာအရှေ့တိုင်းနက္ခတ်ပညာတွက်ချက်မှုအရ2025မတ်လ29ရက်ကနေ2029ဇွန်လ3ရက်အတွင်းမှာတစ်ကြိမ်နောက်တစ်ကြိမ်အနေနဲ့ကတော့2029အောက်တိုဘာ20ရက်နေ2028ဖေဖော်ဝါရီ23ရက်အတွင်းမှာတစ်ကြိမ်သွာလာရက်တည်နေမှာဖြစ်ပါတယ်မိန်ယာဒီဟာ12ရာသီခွင်ရဲ့နောက်ဆုံးရာသီဖြစ်တာကြောင့်စနေဂျိုရဲ့ထွက်ခတ်မဲ့အချိန်ဖြစ်ပါတယ်ဒီလိုထွက်ခတ်တွေမှာကျွန်တော်တို့ကဘာကြီးရဲ့အရေးကဘာကြီးမှာရပ်တည်နေကြတဲ့နိုင်ငံတွေရဲ့နိုင်ငံရေးအခင်းကျင်းအရေးကိစ္စရပ်တွေတဘာဝဘေးရန်တွေဖြစ်စဉ်အခြေအနေတွေစစ်မှတ်ရေးရာပြင်းထန်မှုအခြေအနေတွေဟာအချိန်မရွေးပေါ်ပေါက်လာမှာဖြစ်ပါတယ်ကျွန်တော်အနေနဲ့အခုစီစဉ်မှာတော့ကဘာကြီးမှာဖြစ်ပျက်မဲ့အရေးတိုင်းပြည်နိုင်ငံတွေရဲ့အရေးကိစ္စတဘာဝဘေးအန္တရာယ်အရေးကိစ္စအခြေအနေတွေထက်ကဘာပေါ်မှာမွေးဖွားလာတဲ့လူသားတွေရဲ့ကံကြမ္မာအခြေအနေကိုပဲတွက်ချက်သုံးသပ်တင်ပြပေးသွားမှာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ရဲ့အရှေ့တိုင်းနက္ခတ်ပညာရပ်မှာမူလမွေးဖွားခဲ့တဲ့ဇာတာခွင်မှာရှိတဲ့မူလစနေဂျိုဘောကိုကောစာစနေဂျိုစီးနှင်းတဲ့အချိန်2နှစ်ခွဲဒါကာလဟာဘဝအတွက်အဆိုးဝါးဆုံးအပြင်းထန်ဆုံးဘေးဥပဒ်အန္တရာယ်ဒုက္ခပေါင်းအမျိုးမျိုးဆုံးရှုံးမှုအမျိုးမျိုးကိုဖြစ်ပျက်စေတတ်ပါတယ်ဒီလိုဖြစ်ပျက်မှုဟာကောစာစနေဂျိုရဲ့ပြင်းထန်တဲ့ရိုက်ခတ်မှုကြောင့်ဖြစ်ပြီးတော့အသက်30ဝန်းကျင်နားမှာရှိတဲ့လူငယ်လေးတွေနဲ့အသက်60ဝန်းကျင်နားမှာရှိတဲ့တတိယအရွယ်ကျော်ဖြတ်နေတဲ့လူကြီးပိုင်းပုဂ္ဂိုလ်တွေဟာ
ကောဇာစနေကျိုးစီးနှင်းမှုရဲ့အဖြစ်အပျက်တွေကိုအနေနဲ့များရင်ဆိုင်ကြမှာဖြစ်ပါတယ်